ခြားဆောင်ရန်ရှောင်ရန်ချက်လက်များနဲ့ပတ်သက်ပြီးပြောပြပေးတော့မှာဖြစ်ပါတယ်။နံပါတ်1ချက်နေနဲ့ကတော့ရေများများတောက်ပါ။နံပါတ်2ချက်နေနဲ့ကတော့ဟာရဒက်စုံနေအောင်ပအောင်စားသုံးပါ။အချိုးအငန်းအစီဝမ်းနုလွယ်တဲ့အစားအစာတွေကိုတော့ချင့်ချိန်စွာစားသုံးပါ။အာဟာရဓာတ်နဲ့ပတ်သက်ပြီးတေချာစွာသိရှိလုံရင်တော့မြို့သားညီညွတ်ရေးအစိုးရရဲ့ကျန်းမာရေးဝန်ကြီးဌာနစာမျက်နှာမှာတွားရောက်ဖတ်ရှုနိုင်ပါတယ်ရှင်။နောက်တစ်ချက်အနေနဲ့ကတော့နေမကောင်းဖြစ်တဲ့သူတွေတောက်သုံးတဲ့စီဝါများအကြောင်းပဲဖြစ်ပါတယ်။စီဝါများတောက်သုံးတဲ့အခါမှာမိမိရဲ့ရောဂါလက္ခဏာပေါ်မူတည်ပြီးတော့တောက်သုံးသင့်ပါတယ်။ဥပမာအဖြစ်ဖျားနာတာ၊ကိုယ်လက်ကိုက်ခဲနာကျင်တာရှိတယ်ဆိုရင်တော့ပါရာစီတမောပါတဲ့စီဝါများကိုတောက်သုံးနိုင်ပါတယ်ရှင်။ပါရာစီတမောကိုတောက်သုံးတဲ့ပမာဏကတော့လူကြီးတစ်ယောက်ကို500မီလီဂရမ်တစ်ပြားသို့မဟုတ်နှစ်ပြားကိုတစ်နေ့ကို၄ချိန်နဲ့တော့ပိုပြီးတော့တောက်သုံးလို့မရပါဘူးရှင်။တခြားသောဆေးဝါးများအနေနဲ့ကတော့ချောင်းဆိုးရင်ချောင်းဆိုးပြောက်စေချွဲထားတဲ့ခါကျရင်ချွဲပြိုစေတောက်နိုင်ပါတယ်။ချွဲထွက်အရန်များလာတာဝမ်းလျှော့တာရှိရင်တော့ဓာတ်စာရည်တောက်သုံးနိုင်ပါတယ်ရှင်။ပဋိဇီဝဆေးဝါးများဟာကိုဗစ်ရောဂါအတွက်အကျိုးအနိသင်မရှိပါဘူးရှင်။ဘာကြောင့်လဲဆိုတော့ပဋိဇီဝဆေးဝါးများဟာဘက်တီးရီးယားပိုးကြောင့်ဖြစ်တဲ့ရောဂါများကိုသာကုသပေးနိုင်တာဖြစ်ပါတယ်။ကိုဗစ်ဟာဆိုရင်ဖြင့်ဗိုင်းရပ်စ်ရောဂါပိုးကြောင့်ဖြစ်တဲ့ရောဂါဖြစ်တာကြောင့်ပဋိဇီဝဆေးဝါးများဟာအကျိုးအနိသင်မရှိခြင်းဖြစ်ပါတယ်။လိုအပ်တဲ့အခါမှသာလျှင်ဆရာဝန်ရဲ့ညွှန်ကြားမှုနဲ့တောက်သုံးသင့်ပါတယ်ရှင်။လူပြောများနေတဲ့ steroid ပါဝင်တဲ့ဆေးဝါးများဟာဆိုရင်ဖြင့်နားလေတကြွန်းသူရဲ့ညွှန်ကြားမှုနဲ့သာတောက်သုံးသင့်တဲ့ဆေးဝါးများဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ steroid ပါဝင်တဲ့ဆေးတွေဟာလူရဲ့ကိုယ်ခံအားကိုကျဆင်းစေပါတယ်။မလိုအပ်ဘဲတောက်သုံးမိတဲ့အခါမှာကိုယ်ခံအားကျဆင်းပြီး covid ရောဂါကြောင့်ပုံမှုဆိုးဝါးနိုင်လာတယ်လို့မှုဆွဲတဲ့ရောဂါတွေလည်းဖြစ်ပေါ်စေနိုင်ပါတယ်။ဒါကြောင့်မို့ steroid ပါဝင်တဲ့ဆေးတွေကိုလိုအပ်တယ်လို့ညွှန်ကြားမှသာတောက်သုံးသင့်တယ်လို့ပြောကြပါရစေရှင်။